မင်္ဂလာပါဒီကနေ့လည်းကင်တင်ဆက်ပေးမယ့်သတင်းတွေကတော့ဝေါ်ခဲမြို့ရှိစစ်မှုထောင်ရုံလောက်ဝကရုံမြို့မရဲစခန်းနဲ့ရုပ်တံလွှဲဌာနတို့ကိုပြည်ထောင်ကတိုက်ခိုက်မှုမှာစစ်သား9ဦးသေဆုံးပြီးလက်နက်နဲ့ခဲယမ်းများသိမ်းဆီးရမိခဲ့ကာပြည်ထောင်ရဲဘော်2ဦးကြာဆုံးတဲ့တဲ့င်ကစုံလားပြည်ထိမ့်မဲ့အဖြစ်မတရားဖမ်းဆီးထောင်ချခံရသူ2000ကျော်ကိုစစ်ကောင်စီပြန်လွှတ်ပေးတဲ့တဲ့င်ပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးမှာကတော့ဝေါ်ခဲမြို့ရှိစစ်မှုထောင်ရုံလောက်ဝကရုံမြို့မရဲစခန်းနဲ့ရုပ်တံဌာနတို့ကိုပြည်ထောင်ကတိုက်ခိုက်မှုမှာစစ်သား9ဦးသေဆုံးပြီးလက်နက်နဲ့ခဲယမ်းများသိမ်းဆီးရမိခဲ့ကာပြည်ထောင်ရဲဘော်2ဦးကြာဆုံးတဲ့တဲ့င်မှာကရင်ပြည်နယ်ဘော်ရခဲမြို့နယ်အတွင်းရှိစစ်တပ်တပ်ဆွဲထားတဲ့စစ်မှုထောင်ရုံလောက်ဝကရုံမြို့မရဲစခန်းနဲ့ရုပ်တံလွှဲဌာနတို့ကို PDF တပ်များကမေလ10ရက်နေ့ဝင်ရောက်စီးနှင်းပစ်ခတ်ခဲ့ရာစစ်သား9ဦးသေဆုံးကြောင်းဘော်ရခဲ PDF မှတာဝန်ရှိသူတို့ကပြောဆိုထားပါတယ်။မေလ10ရက်နေ့မနက်4:50မိနစ်မှာစတင်ကဘော်ရခဲမြို့ထဲမှာထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးတိုက်ပွဲချကြိမ်2နာရီကျော်ကြာမြင့်ခဲ့ကာပြင်းထန်တိုက်ပွဲဖြစ်ပွားခဲ့ကြောင်းစီးနှင်းတိုက်ခိုက်မှုမှာစစ်မှုထောင်ရုံကိုမိရှို့ဖျက်ဆီးနိုင်ခဲ့ပြီးလောက်ဝကရုံကိုဝင်ရောက်ရှင်းလင်းခဲ့ကြောင်းအကြံဖက်စစ်တရဲ့အမှတ်430တရင်ကစစ်ကုများရောက်လာ၍မနက်9နာရီမှာပြန်လည်ဆုတ်ခွာပေးခဲ့ကြောင်းသိရပါဗျာ။အကြံဖက်စစ်ကောင်စီဘက်မှတေဆုံးအလောင်းများနဲ့ဒဏ်ရာရသူများကိုပြန်လည်ဆွဲသွားခဲ့ပြီးမေလ2ရက်နေ့မှာဒဏ်ရာရသူများကိုရဟန်းရင်နဲ့ခေါ်ဆောင်သွားကြောင်းတိုက်ပွဲအတွင်းစစ်ကောင်စီထံမှဂျီဖိုးတစ်လက် AK22 တစ်လက်ဂျီဖိုးဂျီပေါ6ပေါက် AKG ပေါက်3ပေါက်လက်ပြပုံတစ်လုံးနဲ့ခြေစံချုပ်ကိုသိမ်းဆီးရမိခဲ့ကြောင်းသိရပါဗျာ။တေတဲ့အလောင်းတွေကိုတော့တိုက်ပွဲပြီးတော့သူတို့ဘက်ကပြန်ဆွဲသွားပါတယ်။ဒဏ်ရာရတဲ့ထဲကအချို့ကတော့နေရနေကဖားဆောင်မျိုးစစ်ကောင်စီတပ်ထက်ကနေရဟန်းရင်နဲ့လာခေါ်သွားတယ်လို့ဘော်ဒခဲပီဒီအမတာဝန်ရှိသူတို့ကပြောဆိုထားပါဗျ။တိုက်ပွဲအတွင်းဘော်ဒခဲပြည်သူ့ကာကွယ်ရေးတပ်ဖွဲ့ BPDF အမှတ် 1105 တရင်မှရဲဘော်တို့ကြာဆုံးခဲ့ပြီးတအုပ်ဒဏ်ရာပြင်းထန်ရရှိခဲ့ကြောင်းနဲ့တိုက်ခိုက်မှုကိုအလဲပိုင်းတိုင်းစစ်ဌာနချုပ်ကရောက်စစ်ဒေသဘော်ဒခဲပြည်သူ့ကာကွယ်ရေးတပ်ဖွဲ့ BPDF အမှတ် 1105 တရင်နဲ့ဖားဆောင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PPDF အမှတ် 1108 တရင်တို့ပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါဗျ။နောက်ထပ်တင်ဆက်ပေးမှာကတော့ကစုံလာပြည်နယ်ထိမ့်မဲ့အဖြစ်မတရားဖမ်းဆီးထောင်ချခံရသူ2000ကျော်ကိုစစ်ကောင်စီပြန်လွတ်ပေးတဲ့တဲ့မှာအကျဉ်းထောင်အချုပ်ထောင်နဲ့စခန်းအသီးသီးမှာရာသီကြီးပုံမှန်99ကကြီအရာမတရားဖမ်းဆီးခံရပြီးပြစ်ဒဏ်ချခံနေရတဲ့အကျဉ်းသားအကျဉ်းသူ2153ဦးကိုကစုံလာပြည်နယ်ထိမ့်မဲ့အဖြစ်ဒီကနေ့မေလ3ရက်နေ့မှာအာဏာသိမ်းစစ်တပ်ကလုံခြုံရေးပေးလိုက်ပါတယ်ကစုံလာပြည်နယ်မှာပြည်သူလူထုနှလုံးစိတ်ဝမ်းအေးချမ်းစေဖို့နဲ့လူသားချင်းစာနာထောက်ထားမှုကိုအလေးထားတဲ့အနေနဲ့မတရားဖမ်းဆီးထောင်ချခံရတဲ့အကျဉ်းသားအကျဉ်းသူ2153ဦးကိုယခုလိုလွတ်ပေးလိုက်တာလို့ဆိုပါရယ်ဒီလိုလူငင်းခွင့်ပေးရမှာပါဝင်တဲ့အကျဉ်းသားအကျဉ်းသူတွေအနေနဲ့ရာဇဝဲကျင့်ထုံးဥပဒေပုံမှန်400တဲ့ပုံမှန်ခွဲ1အရာနောက်တစ်ချိန်ပြစ်မှုထပ်မံကျူးလွန်မယ်ဆိုရင်ကျွေးချံထောင်နိုင်ကိုပါထပ်ပေါင်းချခံရမယ်ဆိုတဲ့စည်းကမ်းသတ်မှတ်ချက်နဲ့အာဏာသိမ်းစစ်တပ်ကပြန်လွတ်ပေးလိုက်တာလည်းဖြစ်ပါရယ်ဒီလိုလူငင်းခွင့်ပြုခြင်းအမိတ်မှတ်31မြန်ဆောင်2023ကိုတော့အမိတ်အရာနာဆကအတွင်းရေမှုဒုပုချုပ်ကြီးအောင်လင်းတွေကလက်မဲ့ရေထိုးထုတ်ပြန်ခဲ့တာလည်းဖြစ်ပါတယ်။ပုံမှန်99ကာကြီးဆိုတာကတော့အာဏာသိမ်းဆန့်ကျင်ရေးလှုပ်ရှားမှုတွေမှာပါဝင်တာ။လူမှုကွန်ရက်မှာအာဏာသိမ်းမှုကိုဆန့်ကျင်ကြောင်းထုတ်ဖော်ပြောဆိုတာအာဏာသိမ်းစစ်တပ်လက်ချက်ကြောင့်တည်ဆုံးခဲ့ရသူတွေအတွက်ဝန်ထမ်းကြောင်းလူမှုကွန်ရက်မှာမျှဝေတာတွေကိုစုပူအောင်လှုပ်ဆောင်မှုဆိုပြီးထောင်ဒဏ်3နှစ်အထိဖမ်းဆီးထောင်ချနိုင်တဲ့အာဏာသိမ်းစစ်တပ်ကပြဋ္ဌာန်းထားတဲ့ပုံမှန်တစ်ခုဖြစ်ပါတယ်။